He's... Come here, bitch! American Donald Trump Trump or Talkin to Riha, Dizamala Sunny and Yenny Ginga, Washington DC Murema Suike Jabi, Natana say Rico Way Jalago, Sanjin, Sanap Yagi, Jabari. Trent Talkin to Riha, Eddie Suwe Way Tree, Jerry Nitja, Low Tweet, Tapo Murile, Shigabari, Tauna Chide, and Nia Otto South, Sanap Yadu Riha, Dizamala Sunny and Niga, Washington and Larry Boma Yola K Jabi, Donald Trump at the Manata Ten, Nog Linit Tangwin Yayi, Tonsu K Jabari. ကြပင်ကြီးမားတဲ့မတမာမှုတွေကြောင့်ရွေးကောက်ပွဲမှာဂျိုးဘိုင်နန်ကိုအနိုင်ရရှိခဲ့တယ်လို့သူတို့ကတည်တည်အထောက်အထားမပါဘဲအခိုင်အမာပြောခဲ့ပြီးဒါနဲ့ပတ်သက်လို့ရှုတ်ချဖို့အတွက်စုဝေးခဲ့ကြတာဖြစ်ပါတယ်။ဘိုင်နန်ရဲ့နှုတ်မလာ၃ရက်နေအောင်ဝေးရလကိုပယ်ဖြတ်စီဖို့ထရန့်ထောက်ခံသူတွေရဲ့နောက်ဆုံးအကြိမ်အားထုတ်မှုတစ်ရက်ကိုအမေရိကန်နိုင်ငံတော်တရားရုံးချုပ်ကဒီဇင်ဘာလ
ဒီစုဝေးပွဲမှာပါဝင်သူအားအတော်အတန်ကြီးမားတဲ့ဆိုပေမဲ့ပြီးခဲ့တဲ့လတုန်းကထရန့်ကိုထောက်ခံမှုအင်ဂျူရောအနီလူတထောင်နဲ့စုဝေးခဲ့တဲ့အလားတူစုဝေးပွဲတစ်ခုနဲ့ရှင်ရော့အင်အားနေပါနေပါတယ်ကျွန်တော်တို့ကတော့လက်လျှော့သွားမှာမဟုတ်ပါဘူးလို့ အိုင်ဒါဟိုပြည်နယ်ကနေလာရောက်ခဲ့တဲ့လူကီဝီစစ်အမိရအသက်60ဆယ်အရွယ်ဆန္ဒပြသူတဦးကပြောပါတယ်အမေရိကန်ပြည်သူတွေအပေါ်မှာလှုပ်ဆောင်ထားခဲ့တဲ့မတရားမှုကြီးတစ်ခုရှိနေတယ်လို့ကျွန်တော်ယုံကြည်နေမိတယ်လို့ထရန့်ရဲ့နိုင်ငံရေးစည်းရုံးပွဲဒီမှာပုံမှန်တက်နေကြတဦးဖြစ်တဲ့ဒက်ကွစ်ကပြောပါတယ်နိုဝင်ဘာရွေးကောက်ပွဲရလနဲ့ပတ်သက်လို့ ရပ်လနဲ့ပတ်သက်လို့ဖြည့်ရှင်းချက်အမျိုးမျိုးနဲ့စောရကတက်မှုတွေရှိနေသေးဖြစ်ပါတယ်။ပြည်နယ်တိုင်းဟာလည်းဘိုင်ဒန်အနိုင်ရမှုကိုမှန်ကန်ကြောင်းအတည်ပြုထားပြီးဖြစ်ခါလက်ရှိရလဒ်တွေအရဘိုင်ဒန်ဟာသမ္မတရွေးချယ်ရေးကိုယ်စားလှယ်မဲ340ချောင်းမဲရမှာဖြစ်ပြီးထရန့်ကတော့ကိုယ်စားလှယ်230နမဲရမှာဖြစ်ပါတယ်။ရွေးကောက်ပွဲမှာသမ္မတအဖြစ်အနိုင်ရဖို့အတွက်ကိုယ်စားလှယ်မဲ
မှာမတမာမှုတွေကြဲကြဲပြက်ပြက်ရှိခဲ့တယ်လို့ပြောဆိုခဲ့ကြပါရခင်ဗျာ။